ော်အမြတ်ဆုံးယရဏတရားဓိဟုသောအမြတ်ဆုံးယရဏသံဃာဓိဟုသောအမြတ်ဆုံးယရဏထိုယရဏမြတ်သုံးပါးနှင့်တကဝဆရာသခင်ကျေးဇူးရှင်ဖြစ်တော်မူသောအဘိဇမာရတ္တဂုရုမောဂုတ်ဆရာတော်ဘုရားကြီးအတန်တော်ဉာဏ်တော်တွေကိုဥဋ္ဌိပန်ဆင်းပြီးတကားလာယုသိဉာဏ်တို့လက်ဆုံးမှု၍ရှ िख ိုးဘူးသောဖူးမြောမှန်လျှော့အတီးသည်ကြော့ကြသောစေတနာတရာပညာဝရိယတို့ကြောင့်ယောဂီတို့တောင်းတအပ်သောမအိုမသိမနာယာဖြစ်သောနိဗ္ဗာန်သို့၎င်းဒုက္ခခသိင်ချုပ်မြာငြိမ့်၍လက်ဆက်သိညာဖြစ်သောနိဗ္ဗာန်သို့၎င်းတထောင်ငါရကိလေသာအပုဒ္ဓအလောင်းဓာတု၏ငြိမ့်ရာသိညာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့ကိုယ်စီကိုယ်ဟာအထောက်ကြကုန်သောဒါနသီလစေဝနာကံနှင့်၎င်းဝိပဿနာဉာဏ်သည်မဲ့ဉာဏ်သို့ကျေသူပြု၍နိဗ္ဗာန်သို့မျက်မှောက်ပြုလည်နိုင်ကြသည်ဟုဖြစ်ကြစေ gain တရားအယုံပြုတရားနှလုံးသွင်းဖျားရှင်ကိုရောညက်ကြီးရဲ့အလိုဆန္ဒတွေသိပြီးတော့ဖျားရဲ့ဌာနအမွေကိုတစိမ့်တသေးသရလာတဲ့အဘိဇမာရတ္တဂုရုမောဂုတ်ဆရာတော်ဖျားကြီးရဲ့ဥပနိတ္တယကိုဥဒိဋ္ဌာ၍ဉာဏ်မီသလောက်တရားနဲ့ကျေသူပြုမယ်ဆိုရင်သူတော်စင်ယောဂီညာမကောင်းလားနှစ်နံပါတ်ဘုန်းကြီးဟောတာပြောတာအောင်ပရိယပရိပတ်သင်ပြတဲ့အနန္တဂိုင်းဝင်ကျေးဇူးရှင်ဆရာသမားအလုံးကိုတရားဟောပြီးကျေးဇူးဆက်တယ်ဆိုရင်မကောင်းလားမှန်ပါဘုရား၃နံပါတ်မွေးမိခင်မွေးဖခင်အစာထား၍မြို့သီးသီးနယ်သီးသီးနိုင်ငံကြရောက်တဲ့ချိန်ဘုန်းကြီးအပေါ်မှာရှိဖြာသောပရိက္ခရာစုံလင်သွားပြီးယံခသိက္ခာထထတဲ့ယံတကာယံအမ994ဝင်၌ခொနဲ့ရဲ့တရားစခန်းပွဲမှာဗဏ္ဍရဲ့မြောက်လောကပညာအနေနဲ့6ဝင်မြောက်တဲ့ဒီနာယီရဒီနာယီသည်နာနဲ့9နာယီရ8နာယီသည်ရိုးရိုးလာသင်္နှန်းပဲလားတခြားသင်္နှန်းလားခန္ဓာလောကကြီးရမှာလေကို့အတိုင်းတာနဲ့သင်္ဏန်းနေမတည့်ရဘူးလားအဲ့ဒီသင်္ဏန်းနေအောင်မြင်လို့ရှိရင်ယာရုယာကနဲ့တကွယာရုတက်ထားတို့ဘာလို့နေရလို့ရတော့ထမင်းမစားရဘူးလားရိုးရိုးလားတဘွားပဲလားတဘွားလားကွတဘွားနဲ့မပေါ်ဘူးကြီးကျင်တော့ယာရုကြီးလိုက်ရကျင်တော့ရလိုက်အဲ့ဒီလောကီသင်္ဏန်းနေတသက်လုံးအေးတယ်လို့ဘယ်ဖျားဟောတို့တော့လောကနဲ့ရှင်တော့တည့်ရမယ်တဲ့နာအောင်မှဖြစ်မယ်ကိုရအောင်နဲ့ဆယ်ရအောင်မတူဆယ်ရအောင်နဲ့ဘွဲရမတူတပွဲနဲ့နှစ်ပွဲမတူဘွဲရတဲ့ပုဂ္ဂိုလ်ကဖွန်တရှိတာကိုသူကကျူရှင်ချနိုင်တယ်တရားမှမောင်းတဲ့လူကလေးတန်းအောင်ကျူရှင်မချနိုင်သူအစင်နဲ့သူလေးတန်းကမသိဘူးလေးတန်းအုံနှောင်း6တန်းကဆယ်တန်းကကိုတင်ဝင်းကခင်ဗျာဘယ်နဲ့တန်းအောင်ကိုရနဲ့ကြောင်းထွက်တယ်အဲ့ကိုရအုံနှောင်းပေါ့နော်သူဘွဲရတဲ့စာရင် तू မသိပါဘူးသင်မမလာခဲ့ရမယ်နဲ့သိလားမသိဘူးဘာဖြစ်လို့မသိခဲ့ရလို့အပြစ်တင်တာမဟုတ်ပါဘူးဥပမာကိုပေါ်နေပြောတာပါအဲ့ဒီလိုပါပဲဆရာတက်မှာတပည့်တက်မယ်ဆရာတက်ထားတော့တပည့်တက်ချင်မှတက်တာမှန်ရဲ့လားဆရာကွာဝီလုံးဝီလုံးဝီလုံးလုံးနဲ့အောက်ပိဒါကယိုယိုလာရှုပ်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 ပဲလားအဲ့ဒါဘာဖြစ်လို့မရှင်းဆရာဝီလုံးလုံးလို့နော်အဲ့ဒါဆရာညီတော်အနန္တဖရာမိတယ်အရှင်မြတ်နိဗ္ဗာန်သွားတဲ့နေရာမှာဆရာမဘလောက်တည်တယ်လဲ69ဘလောက်ပါလိမ့်
ဒါပဲဖះပြောရဆိုတော့မှားများမှားသေးလားခမည်းတော်ဆရာကျုပ်တို့ဆရာပြာကြတာလားဓာတ်တော်ကြတာလားဒီလိုဆရာနဲ့တွေ့တဲ့အခါမှာလာတာတော့ဘာလုပ်ရမလဲဘာဖြစ်လို့လာမိုင်မငင်ခြိရှုံမှာဆိုလို့ဖះဘာဖြစ်လို့ဟိုနေကောင်းတဲ့ကျမ်းမာတဲ့ကျွေးမဲ့လူရှိတယ်အဲ့ဒါရွရွလာလာတာနေတာပဲဘာလို့မလဲဟုတ်လေတရားထိုင်မယ်လေခင်ဗျားတို့ကရောနေပြီဟာဘိုင်းနေရက်ကန်းရုံမရဟိုဥပမာဆောင်းလာလေဘာလို့မလဲတရားထိုင်မယ်ဩပြီးလဲပြီးကန်းကြီးခုလက်ထိကိုတယောက်တယောက်ပေါလာမတည့်ဘူးဖြစ်နေနော်ခင်ဗျားတို့ကြတော့ဦးလားကျွေးမဲ့လူလည်းရှိပြီဟောမဲ့လူလည်းရှိပြီဝေယဝိဇ္ဇာလည်းရှိပြီဆိုတော့ဒါကိုအတွက်ဘဝအတွက်ရိုးရိုးလာလာတာပါပဲ။ဘာလို့မလဲ။ဘာလို့မလဲ။နာမည်ပြောပါ။တရားနာမယ်တရားထိုင်မယ်။တရားနာတာရိုးရိုးလာအသိရှိရတာပဲ။အေးတရားထိုင်နေဆိုတာရိုးရိုးလာနိဗ္ဗာန်ပေါက်အလုပ်ပဲလား။ကောင်းပြီဒီမနေ့ရိုးရိုးလာသင်နာမယ်လား။ဟုတ်ပြီဘာသင်နာမှာလဲ။ခန္ဓာသင်္နာပရိစ္ဆသမုပ္ပသင်္နာဘာပါလိမ့်ခန္ဓာသင်္နာပရိစ္ဆသမုပ္ပသင်္နာဟုတ်ပြီဒီခန္ဓာရဲ့ဖြစ်စဉ်ဖြစ်ရကိုမဟုတ်ဆရာတော်ဘုရားကြီးကစဝိုင်းတစ်ခုဖြစ်အောင်တာရကပြတာလားဗရာဏပဲလားဗရာဏယိုယိုလားခန္ဓာပဲလားတာရကယိုယိုလားစဝိုင်းပဲလားအဲ့ဒါကိုလည်းဉာဏ်ရှိအောင်ကြိုးစားပါနော်နာအေးဒါအကျိုးချောင်းအားလျော်စွာဟောနေတဲ့ဆရာကဗရာဏစဝိုင်းရတာရကဗရာဏနဲ့တာရကကိုအလုံးနာခွင့်မှာကြားခွင့်မှာနားရှင်းအောင်ဟောပေးရမှာယူယူလာဆရာသမားတောင်းမယ်လားဟုတ်ပြီမနေ့ကဒီအချိန်ဘယ်ကိုတော်တဲ့ဘာပြောမှန်းကိုမသိဘူးမနေ့ကဒီအချိန်ရှိရဘိုက်ဘူးကိုတော်တဲ့တယ်ဒီလိုမပြောနဲ့နော်အဲရှင်နန္ဒသတ္တကုဏလတ်ဆက်တဲ့မူပဲဟိုဘက်ရောက်သွားပြီဖေရားကိုနိုင်ပင်တက်ရမှာတဲ့သူလည်းသူ့လုံနဲ့သူလေသူ့လုံသူဆိုတော့သွားနေရတာပေါ့နော်ကျိုးကြောင့်အားလျော်သို့သောအကြောင်းအားလျော်စွာကိုယ်အလက်ကြတဲ့အချိန်မှာသူ့နိုင်နဲ့သူ့မင်းနဲ့သူ့စက္ကန့်နဲ့သူ့အချိန်ဟာအာဝင်ခွင့်ကြဟောဖို့အရေးမကြီးဘူးလားဒါဘယ်သူပါလဲဒါအတိတ်တုံးမမှန်ဘူးလားသို့သောအဝိဇ္ဇာနဲ့သင်္ခါရယိုယိုလာတိအွက်ပဲလားတိအွက်တည်းမှာခေါင်းဆောင်ဘုရူပါလိမ့်နှစ်အွက်တည်းမှာခေါင်းဆောင်ဘုရူပါလိမ့်သုံးအွက်တည်းမှာခေါင်းဆောင်ဘုရူပါလိမ့်လေးအွက်တည်းမှာခေါင်းဆောင်ဘုရူပါလိမ့်နောက်လိုက်စဟောမှာလားခေါင်းဆောင်စဟောမှာလားကောင်းဆောင်ဟောတော့ဒါယိုယိုလာအဝိဇ္ဇာပဲလားအဝိဇ္ဇာကမှန်တဲ့လမ်းစဉ်ပြတာလားမမှန်တဲ့လမ်းစဉ်ပြတာမမှန်တဲ့လမ်းစဉ်ပြပြီးဘုဒ္ဓခိုင်းတာပါလေဘုဒ္ဓခိုင်းတာပါလေအတိတ်တုန်းကမတတ်မသိတဲ့လူနဲ့မတတ်တဲ့လူဘာပါလေမသိတဲ့လူကယိုယိုလာအဝိဇ္ဇာပဲလားမတတ်တဲ့လူကယိုလာသင်္ခါရပဲလားဒါကိုတင်သားပြောရင်အဝိဇ္ဇာယူယူလားအကံပဲလားသင်္ခါရယူယူလားအကျိုးပဲလားအဲအတိတ်တုန်းကအကံနဲ့အကျိုးနဲ့ပေါင်းခဲ့တော့နိဗ္ဗာန်ရတာလားခန္ဓာရတာလားရှင်းရှင်းလားအဝိဇ္ဇာအကောင်လားအကံလားသင်္ခါရကအကောင်လားအကျိုးလားကျုပ်တို့နေခဲ့ကျုပ်တို့ပြောခဲ့တဲ့အတိတ်တုန်းကအကံဘဝနဲ့နေခဲ့ဆိုမှန်မမှန်အကျိုးဝါနဲ့နေခဲ့ရဆိုတာမှန်မမှန်အကန်းနဲ့အကျိုးနဲ့ပေါင်းသလိုက်တော့နိဗ္ဗာန်ရတာလားခန္ဓာရတာရဟောတာလားဖြစ်စဉ်ငိုက်ပဲလားဒါမင်းခေါင်းဆောင်ကစဟောရမယ်လို့ယောဂီတို့ပြောခဲ့မပြောခဲ့ခေါင်းဆောင်ယူပါလေလိုက်ဆိုအမှန်မတော်အမှားတိငင်းအဝိဇ္ဇာဖုံးကောင်းလုံးမှတ်ထည်စိတ်ကိုယ်နှုတ်မှုကြံမှုမလင်ဝိညာဉ်စနောက်ထပ်တန်နေရှင်သူအဓိပ္ပာယ်ရှင်းမယ်အမှန်မတော်အမှားတိမြင်တဲ့ဘုရားလေးအဝိဇ္ဇာဖုံးကောင်းလုံးမှတ်ထင်အဝိဇ္ဇာဖုံးတော့သူကောင်းငါကောင်းမပြောကြဘူးလားဘ
ဘဘူးဖုံးတာပါလေစိတ်ကိုနှုတ်မှုကြမ်းမှုမှားလဲစိတ်ရဲ့ကိုယ်ရဲ့နှုတ်ရဲ့ကြမ်းမှုကြမ်းမှုတွေမှန်ခဲ့တာလားမှားခဲ့တာလားအဲ့ဒါကြောင့်မိုးကိုဆရာပြောဝိညာဉ်စာနောက်ထပ်တန်နေရှင်မှားများမှားသေးလားမှားပါဘူးဒါဘဘူးအကြောင်းတဲဟောတာပါလေအဝိဇ္ဇာတဲဟောတာဘာဝရားလေဒီခေါင်းဆောင်ပြုတ်သွားရင်နောက်လိုက်ကရထားတော်လူပဲအလိုလိုရက်သွားမယ်ဆိုတာမှန်မှန်မှန်အတိတ်တော့ခေါင်းဆောင်ဘဒူပါလေအေးသူဒီအမှန်လန်းသွားခဲ့တာလားအမှားလန်းသွားတာပဲလားသူတယောက်တည်းသွားတယ်လားကျုပ်တို့ပါခိုင်းတာပဲလားဟုတ်ပဲခိုင်းတာတခြားကိုခိုင်းတာလားသင်္ခါရကိုခိုင်းတာလားဟုတ်ပြီအဝိဇ္ဇာကခိုင်းနေသင်္ခါရကသူခိုင်းတိုင်းကျုံလို့ရတယ်ဆိုတာမှန်မှန်မှန်ခေစကားနဲ့ပြောရင်အဝိဇ္ဇာဗျာတဒမ်းမှမအောင်နဲ့ဆရာကြီးမှန်ရဲ့လားတဲ့တဲ့ပရိယေချေပြီးတန့်ရောင်ဆောင်းရောင်တဒမ်းမှမအောင်ဘဲမှလည်းရောက်ဝင်တကြတဲ့ပိတ်ဆုံနှုတ်စားတော့ဝဲတက်တယ်ရှင်းရဲ့လားအဲ့ဒါကိုတဲ့တဲ့မလားလူအထင်ကြီးအောင်သုံးနှစ်ခန့်နေဝက်ပြီးတော့တထေးလူလူဘာလူနဲ့ဟိုကြမှာဟိုကြမှာဘဒူပါလေအဝိဇ္ဇာသူ့အကြောင်းပြောရတယ်စောင်းပြောသူဖြစ်နေပါလေဗျာနော်နာအမှန်နဲ့မသွားခဲ့ဘူးအမှားကြီးပဲသူတိတယ်ဆိုတာရိုးရိုးကအဝိဇ္ဇာပဲလားအမှန်မသွားအမှားပြီမြင်အဝိဇ္ဇာဖုံးကောင်းလုံးမထင်တဲ့အဝိဇ္ဇာဖုံးထားတဲ့အခါကျတော့လူလိုလဲထင်တယ်နတ်လိုလဲတလိษาလိုလဲဗြဟ္မာလိုလဲထင်တယ်ဥမင်းကျော်လိုလဲမနှဲလေးမင်းကြီးမင်းလေးအဖိုးကွင်းမိုင်းအန်တိုနီကရင်လေးဟာတော်တော်ဆုံးသွားပြီနော်တော်တော်ဆုံးရလားအဝိဇ္ဇာဖုံးကောင်းလုံးမထေလဲလိုက်ပြီးတော့နတ်ကောင်းလူကောင်းတို့ပြောချင်ရသည်ပြောနေတကယ်တမ်းကျတော့နတ်ရှိလားမရှိပါဘူးကျတို့ဖြစ်ပြက်လို့ရနတ်လည်းမရှိဘူးသကြာမင်းလည်းမရှိဘူးမှန်ရဲ့လားအရာထဲတော့ရှိတယ်သဘောပါရဲ့လားဒါကိုရေးထားတဲ့စာသားတိကျအောင်ပြပါရန်ကြီးတာမဟုတ်ပါဘူးအမှန်မတော်အမှားသိမြင်အဝိဇ္ဇာဖုံးကောင်းလုံးမထင်စိတ်ကိုနှုတ်စိတ်ကိုနှုတ်ကြမ်းမှုမှားလျင်စိတ်ရောကိုယ်ရောနှုတ်ရောအတိတ်တုန်းကမှားခဲ့တာလားမှားခဲ့တာမှားခဲ့ပါဘူးကိုเจ้าကိုဖော်ပြီးကိုเจ้าမို့စိတ်ကိုနှုတ်မှုကြမ်းမှုမှားလျင်ဝိညာဉ်ဆက်နောက်ထပ်တန်နေရှင်တဲ့စိတ်နဲ့မှားရင်လည်းယူယူလာခန္ဓာရမှာပဲလားကိုနဲ့မှားရင်လည်းယူလာခန္ဓာရမှာပဲလားစိတ်နဲ့မိုင်းလေအတွဲခေါ်နေဆိုရင်လည်းယူလာခန္ဓာရမှာပဲအဲ့ဒါကြောင့်ဒီကခေါ်ပြီးရေးထားတာကစိတ်ကိုနှုတ်မှုကြံမှုမှလည်းဝိညာဉ်ဆက်နောက်ထပ်တန်တည်ရှင်မှမြမှသေးလားမှပါဗျာရဟောရလားဖြစ်စင်ไก่ပဲလားအဲ့ဒါယူယူလာတစ်အကွက်ပဲလားသင်္ခါရပစ္စည်းကဘာပါလဲတန်ပစ္စုပန်ခေါင်းဆောင်ဘဒူပါလဲဘဒူပါလေအတိတ်ခေါင်းဆောင်အဝိဇ္ဇာမှန်ခဲ့မမှန်ခဲ့ပစ္စုပန်ခေါင်းဆောင်ယူယူလာဝိညာဉ်မဲ့လားလိုက်ဆိုဝိညာဉ်မျိုးစီစ၍ဖြစ်လေနာနဲ့ယုတ်လဲပူတွဲပါဝင်အာယရဏဖတ်တာပေါ်တင်ကောင်းဆိုမြခန္ဓာမီယုပဲတနစ်အကွက်ရဲ့စာသားနှစ်အကွက်ရဲ့အုံနာအနဲ့နှစ်အကွက်ရဲ့အတိတ်ပဲပြောသင့်မပြောသင့်အတိတ်ပဲပြန်ပြောမယ်ဝိညာဉ်မျိုးစီစရည်ဖြစ်ရင်ဝိညာဉ်ဆိုတဲ့ဇာတိပတိတန်နေပြီနာနဲ့ယုတ်လဲပူတွဲပါဝင်အဲ့ဒီဝိညာဉ်ကမှနာနဲ့ယုတ်ပါမလာဘူးလားအပြင်ရောက်ပြီလားမရောက်သေးဘူးဟိုမှလည်းကပါလာတာဝိညာဉ်မျိုးစီစရည်ဖြစ်ရင်နာနဲ့ယုတ်လဲပူတွဲပါဝင်အာယရဏဖတ်တာပေါ်တင်းတဲ့အဲ့ဒီနာယုတ်မှာအာယနာ6ပါးမရှိဘူးလားမျက်စိနာနှာခေါင်းလျာကိုယ်စိတ်ဆိုတာတတော်လည်းပါမလာဘူးလားဘယ်ပေါ်သွားတင်တာပါလိဖတ်တာပေါ်သွားတင်တာစက္ခုတံပတ္တသောတတံပတ္တခန္ဓာတံပတ္တဇိဝတံပတ္တကာယတံပတ္တမနတံပတ္တဆိုတာဖတ်တာဆိုတာတွေ့ထီတာဘာမှလို့ပြောယူယူလာသွားတင်တာပဲလားအာယနာဖတ်တာကိုကောင်းဆိုးများခံစားမိယူရင်တဲ့ကိုယ်သဘောကြတော့ယူယူလာဒုက္ခဝေဒနာပဲလား
သဘောမကြတော့ယူယူလာဒုက္ခဝင်နာရလားအမှုမမမဲ့နေယူယူလာဥပ္ပခဝင်နာရလားကောင်းဆိုးများခံစားမှုယူပင်တဲ့ပုထုစင်မှာအကောင်းတွေလည်းမခံစားဘူးလားမကောင်းတဲ့ဆိုတဲ့အကြောင်းတွေလည်းမခံစားဘူးလားဖယားညာတာကြတော့ကောင်းတာလည်းမခံစားတော့ဘူးမကောင်းတာလည်းမခံစားတော့ဘူးဆိုတာမှန်မှန်မှန်ကျတော့ကောင်းတာလေးနဲ့တွေ့တော့အမလီပြုံယုံပြုံယုံပြုံယုံနဲ့တော်တော်လေးသဘောကျတယ်မကောင်းတာလေးနဲ့တွေ့ရအမလီဖြစ်မှဖရားလေးကြီးသွားလီသူကြီးကျမထားခဲ့တော့မလားတော့မရှိရင်ကျမဘာလို့လှုပ်ကြွေးမလဲတေလိုက်တဲ့ငိုတာမဟုတ်သူ့တံငိုနေတာရှင်းရှင်းလားသဘောပါရဲ့လားတောင်းရှင်ကျမဘာလို့လှုပ်ကြည့်မလဲတဲ့သူ့အတွက်သူနာဟိုတေရလူတက်ဟိုတော့တေရလူအတော့ကတပိတ်တုတ်ပေးရမှာတပိတ်တုတ်တာသာထားပြီးနောက်တော့ငိုရအရင်ဖြစ်နေတယ်သူ့အတွက်ပူပါမငိုနေတာဥတင်ဝဲဘဒုအတွက်ရင်ငိုရင်သူ့ရင်ငိုအဲ့ဒါကမဲ့နားထောင်ငိုငုံကြီးကတမျိုးသွားလို့သူကြီးရေတော့သားဒီသမီးထားကြည့်ပါဦးတောင်းရှင်ကျမဘာလို့လှုပ်ကြည့်မလဲသူ့အတွက်သူငိုနေတာတဏီပြောရင်တော့နောက်ထပ်ရှားနေတာဘာရှားတာလဲဆိုတော့စီးပွားရေးနော်ဒီပြဟာတော့မဟုတ်ပါဘူးတေကရှိသေးတယ်ပဲရှားမယ်တလားလောက်မှရှားရင်ရှားမှာပေါ့စီးပွားရေးရှင်းတယ်နော်သဘောပါရဲ့လားဝိညာဉ်မျိုးစီစာရွေဖြစ်လင်းနန်းနဲ့ယူလဲပူတဲ့ပါဝင်အာယနာဖတ်တာဘောတဲ့ကောင်းဆုံးများခံသားမယူဝေဆိုမှားများမှားသေးလားဟုတ်ပြီအဲ့ဒါဘုဒ္ဓအတွက်ဟောတာဆိုနှစ်အကွက်တော့ကိုရေးပြီးတော့ပါဠိရဲ့အနဲ့ရဲ့အဓိပ္ပာယ်ရှင်းပေးတာအဲ့ဒါယူယူလာသင်တာမယ်လားသင်တာပါဘုရားဒုထောက်တော့ယူယူလာစဝိုင်းသင်တာမယ်လားဘုရားဗဇက်ကအဓိပ္ပာယ်ကိုပိုင်အောင်ပြောတော့ယူယူလာခဏသင်တာမယ်လားဓမ္မင်းစဝိုင်းသင်တာသိပြီခဏသင်ကတကယ်အမြင်မှန်နိဗ္ဗာန်ရနိုင်မရနိုင်ဓမ္မင်းခဏသင်တာသိရင်လဲစဝိုင်းသင်တာမသိမှလားသိမှလားစဝိုင်းသင်္ဍန်ပြလို့တည်နေခန္ဓာပေါ်ညံမရောက်ပါလားရောက်ပါလားရှင်းရှင်းလားညံဟောတာကဖြစ်စင်လိုက်တယ်သူ့เจ้าငါเจ้าပါရဲ့လားဘယ်နှစ်ကွက်ပြီးသားဟုတ်ပြီတည့်ရဲ့နှစ်ပြီးသားပြီခံစားသည့်အတွက်တမယ်မြင်ခံစားသည့်အတွက်တမယ်ခင်မင်းမူဆိုညားပြကောင်းစားမည်ထင်ဝင်လာဆွေလာယောယံပြုလင်းနောင်ဘဝဖြစ်ဇာတိပင်ဆိုတာယူယူလာသုံးကွယ်ဟောတာလားခံစားသည့်အတွက်တတ်မဲ့ခင်မင်းဆိုတာယူယူလာတဏပြောတာခင်မင်းပြီးယူယူလာဆွေလာတာပဲဆွေလာပြီးယူယူလာပြုလုပ်တာပဲလားအဲ့ဒါကိုရေးထားတာပါဠိကိုပါဠိရေးအနဲ့အနဲ့ဖို့အနဲ့ဖို့အဓိပ္ပာယ်ပြောတယ်ခံစားသည့်အတွက်တမယ်ခင်မင်းမိတို့များပြကောင်းစားမည်ထင်သိတ်ထင်ကြည်တာသိတ်ချာဝင်ငါဆွလန့်ယောယံပြုလင်းနောင်ဘဝဖြစ်ဇာတိရင်ကြက်ကြက်ခင်ဘာရမှာပါလိမ့်ကြက်ကြက်ဆွလန့်ဘာရမှာပါလိမ့်ကြက်ကြက်ဖုံးဆဲဘာရမှာပါလိမ့်ဟာဖုံးသမားကြီးတည်းပါလားမသိမပါဘူးဟုတ်တယ်ဟိုတည်းမှာပါမပါလည်းမပါဘူးတော့ဗျာနော်ခန္ဓာသည်အတွက်တမယ်ခင်မင်းညီတို့များပြကောင်းစားမည်ထင်ဝင်ငါဆွလန့်ယောယံပြုလင်းနောင်ဘဝဖြစ်ဇာတိပင်ဆိုရမ်းကြည့်တာလားဖြစ်စင်လိုက်ပဲလားအပြောရေးထားတာမဟုတ်ဘူးသုံးခွက်ကြည့်ပြီးရေးထားတာမှန်းမှန်ရဲ့လားသဘောပါရဲ့လားကျုပ်ရမ်းတကတွင်သေးသိနေသူ့ကိုယ်တိုင်ရေးတယ်တခြင်းတဘုတ်သူ့ကိုယ်တိုင်နားထောင်တယ်သူ့ကြိုက်မှလွှင်တယ်ကျုပ်လည်းသင်ပေးတယ်သူ့ကိုယ်တိုင်သင်ပေးတယ်ကြံ့ရည်ပါတယ်ခန္ဓာကိုရေးတဲ့နေရာမှာကြောရွရေးကြောပြီးညံရွထက်ညံရွထက်ပြီးအသားထက်အသားထက်ပြီးအကြောဒီနဲ့ခြိလိုက်အကြောညီနဲ့ခြိပြီးတော့မှအရေးအုပ်လိုက်အဲ့ဒီငါးချက်အုပ်ပြီးတော့မှချောတော့မှလက်လွတ်လိုက်ကိုကြည့်မောင်ကဒီတိုင်းပဲတင်ပေးတယ်ကြံ့တင်ပေးတယ်နော်ဒါတော့သူတို့ကတချင်းချင်းဆရာကြီးမှန်ရလားကျုပ်ကဘာဆရာလဲတရားပြဆရာအဲ့ဒါဆရာတော့ဆရာပဲနော်နာညွန်ကျုပ်ကတရားပြတဲ့ဆရာဆိုတာအားလုံးပရိသတ်ကြားခွင့်မှာနာရှင်းစွာနဲ့တာရကကိုသဘာဝဆင်ញံပြီးတော့ရှင်းအောင်လင်းအောင်သင်ပေးတယ်ဆိုတာမမှန်ဘူးလားမှန်ပါဗျာ။ကြ བྱ ာလွတ်လို့မထင်လိုက်ပါနဲ့စဝိုင်းရဲ့စကလုံးရဲ့အဓိပ္ပာယ်ကိုတတော်တော်လွတ်ပေးနေမှန်ရဲ့လားမှန်ပါဗျာ။ဟုတ်သုံးခွက်ပြီးပါပါလေ။ဘဝဇာတိသူပြန်ရလင်းအိုသေးပူဆွေးငိုကြွေးဖို့ပြင်
ကိုယ်စိတ်ဆင်းရဲထံတယ်ပူရင်းဒုက္ခရလုံးဝဆင်းရဲပြီတဲ့ဇာတိရလာရင်မငိုဘူးလားငိုပါတယ်ငိုပါတယ်ဘယ်တော့မှငိုသလဲဆိုရင်အစတဲ့ကူကငိုတာပါမှန်ရဲ့လားအေးအဲ့ဒါနူးကိုငိုတဲ့အခါကျတော့လူတွေကဝိုင်းမကြည့်ဘူးလားဟုတ်တယ်ကိုငိုတော့ဝိုင်းဒီလူတွေဝိုင်းကြည့်တဲ့အခါရည်နိုင်ကိုကြိုးစားပါမှန်ရဲ့လားဟမ်နာကိုငိုတဲ့အခါလူတွေဟဲ့တားယောက်ကြားလေးထွားလိုက်တာငါးဘော်လုံးကြော်သေးတယ်အမလီတုတ်တုတ်ခဲခဲလေးရည်လိုက်ကြတာရည်သေးဟုတ်ပြီကိုသေးတဲ့အခါသူတို့လာပြီအဲ့ဒီနာကိုရည်နိုင်ကိုကြိုးစားကိုသေးတဲ့အခါလည်းလာမှာပဲလောကစကားမတာဘူးတယ်လို့ပြောမယ်သို့သောအဲ့ဒီနာကိုရည်နိုင်ကိုကြိုးစားပါရှင်းရှင်းလားဘဝစာတိသူပြန်ရလင်းအိုသေးပူဆွေးငိုကြွေးဖို့ပြင်းတဲ့အိုရာယူယူလာခန္ဓာပဲလားဥရာယူယူလာခန္ဓာပဲလားဆွေးတာယူယူလာခန္ဓာပဲလားချုပ်ငန်းချုပ်သိမ်းသွားတာယူယူလာခန္ဓာပဲလားမှန်မြတ်မှသေးလားရမရည်ဘူးနော်ရဲ့လို့ဆိုရမရည်ဘူးသေချာကြကြနတ်နတ်စစ်ပြီးမှရေးထားတာပါဘဝစာတိသူပြန်ရလင်းဥတင်ဝင်ကြီးခမရနောက်ထပ်တစ်ဖန်ခုဇာတိရလာလို့လူဖြစ်ပြီးနောက်တစ်ခါဒီကပြီးလို့ပြန်ပြီးတော့လူပြန်ပြောမှုဆိုယူယူလာဘဝဇာတိပဲလားဘဝဘဝဇာတိရဇာတိပေါင်းရင်တော့ယူယူလာဘဝဇာတိရဇာဘဝဇာတိသူပြန်ရလျင်တဲ့အတိတ်ပဲမရှိဘူးလားအိုသေးပူဆွေးငိုကြွေးဖို့ပြင်းတဲ့ဘဝဇာတိရရင်အိုရမယ်နာရမယ်သေရမယ်ဆိုတာဘဒုလားငယ်ပါလေကိုယ်စိတ်ဆင်းရဲထံထဲပူပြင်းဒုက္ခရလုံးဝဆင်းရဲပြင်းနဲ့30တဝန်းမှာချမ်းသာတဲ့နေရာတဏှာမှမရှိစွာမမှန်ဘူးလားမှန်ပါဘူးရန်ဟောတာလားဖြစ်စဉ်ကြိုက်ပဲလားမှန်ပါဘူးသူ့เจ้าငါเจ้าပါရဲ့လားမှန်ပါဘူးတိကွက်ထဲကခေါင်းဆောင်ကဘ누구ပါလဲမှန်ပါဘူးနေကွက်ထဲကခေါင်းဆောင်ဘ누구ပါလဲမှန်ပါဘူးသုံးကွက်ထဲကခေါင်းဆောင်ဘ누구ပါလဲမှန်ပါဘူးလေးကွက်ထဲကခေါင်းဆောင်ဘ누구ပါလဲရှိရခေါင်းဆောင်ဒီဥသောယထာတွဲကြီးခေါင်းဆောင်ခေါင်းတွဲမရှိရင်နောက်ကအတွဲတွေရှိသသေးလားအဲ့ဒီလေဥပမာလိုပါပဲတဲ့အကွက်အားဖြင့်လေခေါင်းဆောင်တွေခေါင်းဆောင်တွေခေါင်းဆောင်တွေပြုတ်သွားရင်နောက်လိုက်တွေနောက်လိုက်တွေနောက်လိုက်ပြအားလုံးအလုံးလိုချုပ်ငင်းရုပ်သိမ်းသွားတယ်ဆိုတာမမှန်ဘူးလားရဟောတာလားဖြစ်စဉ်ကြိုက်ပဲလားသူ့เจ้าကအကြောင်းပါရဲ့လားလုံးဝပေါ့တလုံးမှာပေါ့သူเจ้าဟာเจ้าစက်ဝိုင်းနဲ့ပရိစ္ဆာသုံးပါတင်ပေးတယ်ဆိုတာမှန်မှန်မှန်စက်ဝိုင်းနဲ့တင်ပေးပြီးဘာနဲ့တင်မလဲဟုတ်တယ်ဟုတ်တယ်အတန်ပေးလိုက်နားလေသွားပြင်းနေကြလမ်းဖုံးနေတာပဲလမ်းကိုခွက်နဲ့အတိပေးမယ်ဘာနဲ့အတိပေးမလဲစဝိုင်းဒုတ်ထောက်လိုက်တင်လိုက်ပြီးပြီးတော့တစ်ခါပြန်တင်အောင်မယ်ခွက်နဲ့အတင်ပေးလိုက်တော့ခန္ဓာကိုယ်ဘယ်နှပိုင်းပိုက်မလဲခုတင်ဝင်ခန္ဓာကိုယ်ဘယ်နှပိုင်းပိုက်မလဲနှစ်ပိုင်းနှစ်ပိုင်းသုံးပိုင်းဆိုတော့သူအတုံးသေးမှဆိုလို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဓမ္မောင်ဟင်းကအတုံးသေးမှဆိုတော့ဟုတ်တယ်ဟုတ်တယ်အတုံးကြီးလေးပေါ့လေတစ်ပိုင်းပြီးတော့ကြီးရပေါ့ဟုတ်တယ်ဟုတ်တယ်သူကတော့ဟောမဟုတ်ပြောတဲ့အတွက်သူလည်းကျေးဇူးတင်ရမှာပဲသူဖရာတဲ့မနေညာလာပြီးကျုပ်ကိုလာလျှောက်တယ်သာသနာအရေးခိုးပြီးတော့နေရာအမတန်အီးကျွတ်มาတယ်ဖရာတဲ့တပီတော့ဒါမင်းနဲ့စိတ်မကောင်းဘဒုတတိယလို့ဖရာဘဒုကိုတတိယလို့ဖရာဘဒုကိုတတိယသတိရတာပဲသူရတာတော့သူဆရာသမားသတိရတာနေမှာပေါ့နော်ဥတင်ဝဲတကယ်ခမရနေရာကောင်းရောက်တာနော်အဲ့ဒီနေရာပြန်ပြီးတော့လွဲအောင်မလုပ်နဲ့ဥတင်ဝဲတယောက်ကားတဲ့ပြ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 နဲ့ပြတာပြတယ်ဖွဲမထွက်ဘူးလို့မဆိုလို့နဲ့လူတယောက်လည်းပြေးလွှားနေရတာလေဟုတ်တယ်ပြေးလွှားနေရတာဟိုလည်းပြေးဆုံးဒီလည်းပြေးဆုံးဟိုလည်းပြေးဆုံးတပိတော့ဘုရားတဲ့ဟိုခေပင်ဆောက်ထုံးနာမှာတယောက်ထည့်နေရတာပါဘုရားသူ့ဝက်ဖို့ထည့်ပြရမဖြစ်အဲ့ဒါဟိုမှာအဲ့နာမှာတယောက်ထည့်ဖေးအားတဲ့ကျုပ်တန်းသူကနည်းနည်းပါးပါးတုတ်တီလှုပ်သွားသေးတယ်အဲ့ဒီနာမှာတဲ့ဟိုမျက်စိမှဒေတာမှာနော်နေရာကောင်းသွားထားတာခေပင်ဆောက်ထုံးကလူမကျွတ်မလွတ်တဲ့ဥစ္စာရှိသူလည်းလာနေရတာပဲ
เนาะย่าล่ะไม่ย่าอยู่ล่ะอุติวินขะมยใต้တော့ကိုကိုမနှိမ်နဲ့ခမည်းနေရမျိုးလူတိုင်းမရဘူးတာသနာလို့ထမ်းဆောင်လို့ဆိုတော့တင်းကြီးလဲခံမှာတင်းကြီးမခံရင်လည်းမရဘူးเนาะအဲ့ဒါကိုကျုပ်မှားခဲ့ပါမသေးခဲ့အတက်နိုင်ဆုံးစိတ်ရှိရှင်နဲ့ဆောင်ရွက်သွားပါခမည်းအကြိုက်ဖြစ်ချင်မှာဖြစ်တချို့ဓမ္မကြီးဟာတိတာမဟုတ်ဘူးသူ့လိုပဲတိတာနော်သူယူသွားတဲ့စာရည်ယူလမ်းခိုးရထင်သေးတာเนาะနာတော့အဲ့ဒါခမည်းအကြည့်လို့ကျုပ်ကတော့မထင်ပါဘူးခမည်းကိုမထင်ဒီပိလူကထင်ပါဆိုလို့ပြောတာเนาะဒါပေမဲ့ခန္ဓာဥဒေမွေဘယ်နှပိုင်းပိုင်မတက်တော့ဘယ်တော့မှမတက်တော့ခွက်ကသုံးခွက်ချထားတယ်ဖုံးကြီးကြည့်ပြောတော့အကုန်လွဲကုန်တာပဲခဲတော့ခဲသုံးပိုင်းပိုင်ပါတခါကြီးရဲ့ဘယ်နှပိုင်းပိုင်မလဲအတိတ်အနာကပြစ်စုံပါမှန်မှန်မူလားတရားမှာပါတရားမှာပါသုံးပိုင်းပိုင်မယ်ဘယ်နှပိုင်းပိုင်မလဲသုံးပိုင်းပိုင်ပြီးတော့ဘယ်နှတိုင်းဝင်လေတိုင်းနဲ့သူလည်းမှန်တုတ်လိုက်တာပဲဝေခြင်းတော့ဝေရှိရင်ဝေမရှိရင်ကုန်ပြောလိုက်တော့ဒါရှင်းသွားတာပဲအဲ့ဒီသုံးပိုင်းပိုင်းလိုက်တော့တစ်ပိုင်းတစ်ပိုင်းလေဘတ်တိန်သာဘတ်တိန်သာဘတ်တိန်သာပါဠိလိုမြန်မာလိုကြတော့32 32 32ဆိုတာမမှန်ဘူးလားဟုတ်ပြီသုံးပိုင်းပိုင်းစာသုံးဌာနခွဲလိုက်စာခွဲလိုက်တဲ့အခါမှာကုကုမကုကုပြောက်တဲ့ဝေဒနာညကပြောခဲ့တဲ့ရိုးရိုးလား32ပါပဲလားအဲ့ဒါနာသီးချောင်းဆိုအာဃာနုဝေဒနာဘုဒ္ဓရှိမသွားဆေးထိုးမနေနဲ့သူကသူမိုးလေဝတာမမှန်လို့အပူနဲ့အေးမမြလို့ခဏဖြားတာဒါကုလည်းပြောက်မယ်မကုလည်းပြောက်မယ်အဲ့ဒီဝေဒနာမျိုးခန္ဓာမှာမရှိဘူးလားဒုတိယဝေဒနာ32မျိုးအဲ့ဒါဆရာဝန်ကောင်းမှပြောက်မယ်ဆိုင်အောင်မကောင်းလို့မိုးရီထိုးဘရောင်းအောင်ပြောက်ဘူးမှန်ရဲ့လားသဘောမှန်ရဲ့လားဆရာဝန်ဆရာဝန်ပြောတယ်တကယ်အနစ်နာခံပြီးပတ်စာကုန်ကန်ကုတဲ့ဆရာဝန်ကလည်းအများကြီးကျုပ်တို့ဖျားပုံတမန်ရကြလာတဲ့ဆရာဝန်ကြတော့လေလူနာမလာရင်ညံ့မဲ့ကြရင်ကြောင်းများလက်နဲ့ခောက်တယ်လက်ခောက်တယ်ဒါသူတို့ပြောလို့ပါဘာလို့လူနာတွေလာအောင်လို့ကြံခဲ့တဲ့ကြံခဲ့တဲ့မှုန်တိုင်းလုံးဝပေါ့ဗျာနာမည်တော့မဖော်တော့ပါဘူးဆရာညွန်သိန်းတို့ပြောတာညောင်းကလူနာမလာရင်ကရင်ကောင်းကြောင်းမြန်ခောက်တဲ့အောင်မလီအောင်မလီဒီလိုဆရာဝန်နဲ့ရှိတယ်ကိုပတ်စာအကုန်ကြခံပြီးတော့ကြကြနာနာစေတနာသရတရားနဲ့အပ္ပယာမုတ်တဲ့ဆရာဝန်လည်းရှိတယ်သို့တော့ဒေါက်တာရွှေမောင်းဒုတိယဆူတောင်းလိုက်တာတော့အပ္ပယာဆရာဝန်ဘုရားနဲ့တကယ်စေနာဆရာဝန်ဖြစ်ပါစေလို့ဆုတောင်းပါတယ်တရားမကောင်းတော့နဲ့အများထီလို့လည်းမရဘူးမှန်ရောမှန်ရဲ့လားများသောအဖြစ်နဲ့ပတ်စံတော့လိုက်တယ်လူကတော်တော်များနေတယ်ရှင်းရှင်းရဲ့လားရှင်းတယ်ကျုပ်ကစားတယ်ကျုပ်တက်ပါတယ်ဒါကျုပ်ကထိန်တယ်ကျုပ်ကထိန်တယ်ခမောင်ပတ်စံတော့မလိုက်ဘူးဆိုဒီခါလာဟောတဲ့ဓမ္မကတပြားမှလူဝင်လေစားတနှစ်ကုန်တပားမှရမှာမဟုတ်ရှင်းရှင်းလားအဲ့လိုပြောတော့မကောင်းဘူးမပြောတော့ပါဘူးလာဟောတဲ့ဓမ္မကြီးကအလကားဟောဗျာပါဏီပြည့်တာပေါ့လို့ပြောကြည့်စားနှစ်နှစ်နေတပားမှမလာစီရဘူးရှင်းလားအဲ့လိုပြောတော့ကောင်းပါမလားမကောင်းရင်ညကြလှူဒါပဲရှိတာပဲသို့သောအပေါင်းချတာမှန်ရင်တော့လေကိုလှူတာကဇရာွက်ကြပါတယ်မကြဘူးလားကြရတယ်အတုံးချတာမှမှန်လို့ရှိရင်တော့တမျိုးတော့ဒါပြောလိုက်တဲ့အခါကျတော့ပုံကိုကြီးကထိတယ်မဟုတ်ဘူးမထိပါဘူးဒါဟုတ်လားပတ်စံနောက်လိုက်နေမကောင်းကြောင်းပေါ်လွင်အောင်ပြောတာပါကျုပ်ဆရာတင့်နေဥဒမိတ်တရဆရာတော်ကြီးထံ18နှစ်လိုက်တယ်ကျုပ်မွေးသားဖခင်တင့်နေမင်းအတတ်နိုင်ဆုံးလှူရင်ယူလိုက်မလှူရင်မယူနဲ့ကွာဖခင်ကမျက်ရှိဆုံးလှူတာတော့ယူသေးတာယူလိုက်ပါနဲ့မင်းမဆက်ကတော့ဘာလှူပါလို့မပြောနဲ့တဲ့မင်းတရားတွေသွားရောင်းစားသူဖြစ်နေပြီအဲ့ဒါမလုပ်ပါနဲ့လို့ကျုပ်ကိုတားလိုက်တဲ့အတွက်ကျုပ်အလှခံတာပါလားဘာလို့လှူမလဲမေးသလားညများလှူလို့ပြောသလားလှူတာလှူလို့ပြောလားစီဝေါများလှူလို့ပြောလားတလုံးမှမပြောဘူးပြောပြီးပြီရှင်းရလားသဘောပါရလားတေချာမှတ်ပါခင်ဗျာဝိသေသကိုအောင်လို့ခေါင်းသင်ပေးနေတာပါဟုတ်ပြီဒုတိယညီများထိကြိုက်တယ်ဖြစ်သူမထိကြိုက်ပါဘူးကောင်းတဲ့ဆရာဝန်တွေအများကြီးပါပဲပတ်စံနောက်လိုက်တဲ့ဆရာဝန်လည်းအများကြီးပါပဲ
သို့သောအဲ့ဒီဒုတိယဝိနာ32မျိုးကတော့မိုးရေထိုးလို့မပြောက်ဆေးအစစ်မှထိုးမှပြောက်မယ်ဆေးတလုံးလည်းဆောင်းဝင်၃ရက်ခွဲမထိုးပါနဲ့လို့ပလင်မောကတောင်းပန်ခဲ့ပါတယ်တနေ့လည်းအပီထိုးလိုက်ပါတခါတည်းပတ်ဆံအပီယူလိုက်ပါသူလည်း၃ခေါက်လာယောဂါလည်းပြောက်မှာမပြောက်တော့ဘူးအဲ့လိုဆောင်းဝင်နေရှိတယ်ထိကြိုက်ပြောတာတလုံးအောင်ပေါ့ကြိုင်ကြိုင်မကြိုင်နေသူမတတ်တဲ့ကျုပ်ကသေတော့မှသေပြီရတယ်အဲ့ဒီသူဆေးတော့အထုံးမခံဘူးမင်းရကိုတော့ပလင်မောပြောတာဆေးထိုးတတ်တဲ့ကျုပ်သေအောင်မတတ်တဲ့နော်မသေးချင်းသေးဘူးဖြစ်စင်ကဆရာကောင်းမှပြောက်မယ်ဘာပါလဲဆရာကောင်းမှပြောက်အဲ့တော့ခင်ဗျားတို့စတောင်းမှငါသွားကူးတဲ့ဆရာသည်အသရဆရာမဟုတ်ဘဲနဲ့စေတနာဆရာဖြစ်ပြီးတော့ငါယောဂါတွေပြောက်ပါသူခင်ဗျားတို့ကလည်းစတောင်းသူကလည်းစေတနာမှန်ရင်ကုန်ကြစိတ်လည်းနည်းလိမ့်မယ်ယောဂါလည်းပြောက်လိမ့်မယ်အဲ့ဒါဒုတိယ32ပါမရှင်းဘူးလားဟုတ်ပြီတတိယ32ပါလာမယ်တတိယ32ပါကဘလောက်ဆရာဝင်ကောင်းကောင်းသေကိုသေမဲ့ယောဂါဇီဝကတော့မရပဲနဲ့ဒီဆရာဝင်ကိုကုလို့ရပါမလားဒီဆရာဝင်ကိုကုလို့ရတဲ့ယောဂါဘာယောဂါပါလိမ့်မသိဘူးမသိပြောမယ်မသိမဲ့လူပဲသူတို့ကုလို့ရပါတယ်သေတဲ့လူတယောက်မှကုလို့မရပါဘူးဇီဝကတော့မရဘဲနဲ့သူတို့ရှင်တယ်လို့ပြောလိမ့်မယ်ဟုတ်တယ်သူတို့ကလည်းအကုကောင်းတယ်ခိုင်းအကုခါမဲ့လူကလည်းမသိမှမို့လို့အဲ့ဒါတကယ်ပေမဲ့လူကိုဒီလိုဆရာဝန်မပြောနဲ့ဇီဝကတောင်လက်ရတော်တဲ့ရောက်တိုင်းတစ်ပင်တွေတစ်ပင်တွေတိုင်းတစ်မြစ်တွေတစ်မြစ်တွေတိုင်းဆစ်ဖြစ်တဲ့ဇီဝကတကယ်ပေမဲ့အရေးကြုံတော့သူကုလို့ရရလားတမင်တတိယ32ပါးကဘဒုကုကုဘာပါလိမ့်သေကိုပေမဲ့ယောဂါဘာပါလိမ့်ဟောမုဂဝိပဿနာကောင်းတယ်ကွာအတုပနဲ့မတာနဲ့အလောင်းတယ်လို့ဒီလိုမဆုံနဲ့နော်သေးဓာတ်အောင်နေဓာတ်အောင်သေဃာနိသေသေမောက်သေဝရောက်တဲ့အခါမှာနာတဲ့တရားထိုင်တဲ့တရားအေးနားမှာကြားပြီးတော့ညံလှက်နိုင်အောင်သင်ပေးလိုက်တယ်ဆိုတာမှန်မှန်မှန်ပါပါဘုရား30ဗတ်တိန်တာဗတ်တိန်တာဗတ်တိန်တာ32 3လီ96ပါပါ96ဘလောက်ပါလိ96ဝေဒနာ96ဟာအချင်းချုပ်လိုက်တော့ဘယ်နှပါ3ပါပါခင်ဗျားတို့ထောင်ကြည့်သားဘယ်နှပါကျောက်ထောင်လားထောင်ဘာလို့ထောင်မှာကိုထောင်ညထောင်မှာခင်ဗျားတို့ကထောင်ရင်ရှောက်တာဟိုတီးလိုက်ရင်ဘာမသိအောင်ထထောင်ဟိုတီးတဲ့လူငြိမ့်နေဝိညာဉ်အချင်းဘယ်နှပါ3ပါလို့ရမှတ်လိုက်အလယ်လဘယ်နှပါလာပြီဘယ်နှပါအဲ့ဒီ6ပါကိုပထရာဖြန့်လိုက်တော့ယိုယိုလာ96ပါပဲ96ပါးကိုဆံရပညာနှုတ်လိုက်တော့ယူယူလာ32ပဲလား32 3နီ96ဝေဒနာကိုယူယူလာအဖြစ်ရှားမှာယောဂီတို့ဝမ်းထဲမှာဝေဒနာဘယ်နှမျိုးနဲ့ဘယ်နှမျိုးရှိသလဲပေါင်းကြည့်လိုက်ကြအလုံးဘယ်လောက်ရှိသလဲ96ပါးကိုထိုင်းနေတဲ့အချိန်ကဝေဒနာဘယ်နှမျိုးနဲ့ထိုင်းနေတာခက်တော့ခက်နေခန္ဓာမတိပဲရန်တုတ်နေတာဒွေပညာသား52ပါးသောဝေဒနာတွေနဲ့ထိုင်နေတယ်ဖော်ပြပါမယ်ဒီနေ့ပရိစ္ဆာသမုပ္ပါကိုရှင်းပြရနည်းနည်းဟောပြီးတော့တူလေးအလစ်မှာတူကြီးဝင်ထုတ်နေတယ်နော်နာသိချမ်းမှာပါခန္ဓာရဲ့96ပါးဝေဒနာကိုဆက်တဲ့ဆက်ဝိုင်းထဲမှာလည်းဝေဒနာဘယ်နှပါးရှိရဥတည်ဝင်ခမောင်းဝင်းထဲမှာတော့96ပါးဝိညာဉ်ရှိပြီစက်ဝိုင်းထဲမှာဝိညာဉ်ဘယ်လောက်ရှိတော့အဲ့ဒါရှင်းနေအဲ့ဒါရှင်းလားတိမလူလူမသူတက်တက်မသာရောချာမသိဆိုအကျုပ်ရှင်းရမှာပေါ့ဒါမှမဟုတ်နဲ့လက်တိပြောကောင်းညီမတော်များသင်ပေးမယ်အမိတ်ရှိပါဖရာဥတည်ဝင်းဥတည်ဝင်းတိလားဆိုအမိတ်ရှိပါဖရာကိုနဲ့လွတ်လို့တော့သူရှင်းရှင်းမရှင်းလေနော်ကိုနဲ့လွတ်အောင်ပြောဘူးတိတယ်လူလူမသိသူနှစ်ပိုင်းပိုင်းနေတပိုင်းပိုင်းမှာမောက်တာကြီးရှောက်ပြောတယ်ကျုပ်တာလွှဲချလိုက်မေတော်များအမိတ်ရှိပါဗျာဒါဆိုရင်ကျုပ်အကုန်ရှင်းကျုပ်တာဝင်လေးရှင်းရမှာမှန်တယ်နော်ခန္ဓာထဲမှာဝေဒနာပေါင်းဘယ်လောက်ရှိဟုတ်ပြီ96မျိုးရှိပါတယ်ခမဘယ်လောက်ပါလိမ့်ဟောဒီပရိစ္ဆာဆဝိုင်းမှာဝေဒနာပေါင်းဘယ်လောက်ရှိ96ပါးရှိပါတယ်ဖယားပါရေတော့မသိပါဘူးဖယားအမနေရှင်းလာဗျာအဖြေပါဦးမှိုင်းမသိဘူးလေဒါမှဒီနေ့ပ
ပရိစ္ဆသမုပ္ပါသင်္ဏတိဝေဒနာကိုအဖြေရှာမယ်ဘာပါလိဝေဒနာကိုအဖြေရှာဟုတ်ပြီဒီမှာကြည့်ဒီမှာကြည့်ဒါဘယ်လိုပါလဲဝေဒနာကိုမောင်းနေလို့ဟုတ်တယ်နောက်ကမမြောက်လို့ရဟုတ်တယ်လေစိတ်ကလုံးကလည်းသေးပြန်ရှိရလဲကွယ်ပြန်ဆိုကြောက်တောင်ပြပြဟိုနောက်ကလူကတော့မြင်မယ်မထင်ပါမမြင်နဲ့မှုတ်တန်းနဲ့မှန်းနာတုတ်ပြီတော့ဒါဘယ်လိုပါလဲအဝိဇ္ဇာမှာဝိညာဉ်ဘယ်နှမျိုးရှိတယ်လဲလို့ဆိုရင်ရှင်းမျိုးဘယ်လောက်ပါလဲရှင်းမျိုးပါဘုရားသင်္ခါရမှာဝိညာဉ်ဘယ်နှမျိုးရှိတယ်ဆို6မျိုးဘယ်လောက်ပါလဲ6ရှင်းနဲ့6နဲ့ပေါင်းဆုတ္တတပါဠိလို့ဆက်ဗမာလို့ဆက်လေးပါဠိလို့ဆုတ္တတအင်္ဂလိပ်လို့မကြိုက်ပါဘူးအမိတ်ရှိပါဘုရားလို့ပြောဒီအင်္ဂလိပ်ပြောတာမကြိုက်ပါဘူးဆိုတော့ဖိုတီလေးဖက်တီလေးလုပ်နေဘွားတော့ကြာနေပြီနော်ခသေးချာပါဒါမဲ့အဝိဇ္ဇာမှာဟိုမဲခမရပြင်လိုက်လာဘာဖြစ်လို့အာမနာရဟိုဘက်ပြင်လိုက်ဒီဘက်ပြင်ဘယ်လိုပွတ်စိတ်ကြိုက်လို့လားဟိုတယ်ဝဲခမရှိရနေတက်တက်မလားဒါတော့တစ်မျိုးပဲနော်တစ်မျိုးပဲအဝိဇ္ဇာမှာဝိညာဉ်ကိုမျိုးရှိတယ်ညဉ့်ညမသေချာမှာဒုက္ခမတိတဲ့ဝေဒနာဒုက္ခမတိတဲ့ဒုက္ခသစ္စာမတိတဲ့ဝေဒနာတမှုရိယသစ္စာမတိတဲ့ဝေဒနာမေကမတိတဲ့အဝိဇ္ဇာမှာဝေဒနာနိရောဓမတိတဲ့ဝေဒနာဘယ်နှမျိုးရှိသွားလဲတန်တရာရှေ့အဆုံးမတိတဲ့ဝေဒနာတန်တရာနောက်အဆုံးမတိတဲ့ဝေဒနာဘယ်နှမျိုးရှိသွားလဲပရိစ္ဆတ်သမုပ္ပါလေချောင်းမတိတဲ့ဝေဒနာပရိစ္ဆတ်သမုပ္ပါပြက်ချောင်းမတိတဲ့ဝေဒနာအလုံးဘယ်နှမျိုးရှိသွားလဲအဲ့ဒါအလုံးမေရောတို့ကျုပ်တို့အတိတ်တုန်းကအဲ့ဒီဝေဒနာရှင်မျိုးနဲ့နေရတယ်ဆိုတာမမှန်ဘူးလားအဝိဇ္ဇာပစ္စည်းကဘာပါလဲ။ဩသင်္ခါရမှာဝိညာဘယ်နှမျိုးပါလဲ။6မျိုး။ကာယကံဝေဒနာဝစီကံဝိညာမနောကံဝေဒနာ။သိရင်မှဆိုတော့ဘုန်းကြီးပေါ်ပြန်ရှားလိုက်တာ။ကာယဝစီကံနဲ့မနောကံဝေဒနာကအကြောင်းမို့ကာယကံဝေဒနာပြဿနာတက်သွားနိုင်တယ်နော်။အဲ့တော့အကျဲပဲမှတ်လိုက်။ပုံညာပိသင်္ခါရကုသိုလ်ပြုခြင်းနဲ့ဝေဒနာအပုံညာပိသင်္ခါရကျက်သားစာမအေးမယ်ဆိုကျက်တော့တအားလိုက်နေတဲ့မြတ်သက်သက်ခြင်းနဲ့ဝေဒနာနေပတိကွာငါအသက်ကြီးပြီစာရင်နဲ့စာပြီးတော့တုံးလုံးလှဲ့အိတ်လိုက်တဲ့မောဟဝေဒနာပေါက်လိုက်တော့ဝေဒနာဘယ်နှမျိုးပါလဲဟုတ်ပြီ6နဲ့8နဲ့ပေါင်း14ဘယ်လောက်ပါလဲမေးခြင်းနဲ့တော့မေးပြန်ဖြေလိုက်ပါမင်းတို့ကအတိတ်တုန်းကဝေဒနာဘယ်နှမျိုးနဲ့နေခဲ့သလဲလို့မင်းရင်ပါဠိလိုကသုဒ္ဓတမြန်မာလိုက14မျိုး14မျိုးသောဝေဒနာတွေနဲ့နေခဲ့တယ်ဆိုတာမမှန်ဘူးလားမှန်ပါဘူးဟုတ်ပြီသင်္ခါရပစ္စည်းကဘာပါလဲဝိညာဉ်ဝိညာဉ်ဆိုတာကပါဠိစကားမြန်မာလိုကယိုယိုလားဇာတိပဲလားမှန်ပါဘူးဇာတိဆိုတော့ခန္ဓာဘယ်နှပါဟောလေခန္ဓာ၅ပါးဆိုတော့ရည်ကြည်စားရူပခန္ဓာဟုတ်ပြီရူပခန္ဓာဆိုရဲဝေဒနာဝေဒနာခန္ဓာဆိုရဲဝေဒနာသင်ညက်ခန္ဓာဆိုရဲဝေဒနာသင်္ခါရခန္ဓာဆိုရဲဝေဒနာဝိညာဉ်နဲ့ခန္ဓာဆိုရဲဝေဒနာဝိညာဉ်မှာအကျဉ်းအပြင်ချုပ်လိုက်ရင်ဝေဒနာဘယ်နှမျိုးပါလဲမှန်မှန်ရလားခန္ဓာရလာရင်ဝေဒနာတစ်ပြိုင်တည်းပါလာတယ်ဆိုတာညင်းစရာလူသေးလားဒီဝေဒနာဘယ်တော့ပြောင်းမလဲဘယ်တော့မှပြောင်းသေးတဲ့ထီသွားမှာမှန်ရလားဒီဝေဒနာပြောင်းပြီလားလို့မမေးနဲ့ခဏမြုံနေတာမြုံနေတာတော့ကြထကြမ်းလိမ့်မယ်ကဲသားတွေသမီးတွေစုံပြီးဖုံးပြီးနဲ့စုံပြီးဖုံးငါးပါးပြည့်တဲ့ကုန်တင်ရပါသူဆိုအဲ့ဒါဝေဒနာထပွင့်တာစိတ်တချာသေးတာသေးရတော့မှမှန်တယ်နော်ဝိညာဉ်ပစ္စည်းကဘာပါလဲရုပ်ကဘယ်နဲ့ပါနံကဘယ်နှပါပေါင်းလိုက်တော့ဘယ်နှပါသူ့ကိုချုံလိုက်ပါရုပ်ကရုပ်ပဲဝိညာဉ်ဝိညာဉ်ပဲတင်ညာတင်ညာပဲသင်္ခါရသင်္ခါရပဲဝိညာဉ်ဝိညာဉ်ပဲဆိုတော့အချင်းချုံလိုက်တော့ခန္ဓာ၅ပါးဖြစ်တဲ့အတွက်သူလဲယူယူလာဝိညာဉ်၅မျိုးပဲလားမမှန်ဘူးလားဟုတ်ပြီနာယုတ်ပစ္စည်းကဘာပါလဲတာလယရဏသအာယရဏမျက်စိတစ်ခါကြည့်မှဝိညာဉ်ဘယ်နှမျိုးနာတခါကြမှာဝိညာဘယ်နှမျိုးနှာခေါင်းတခါနာမှာဝိညာဘယ်နှမျိုးဟုတ်ပြီရှားတခါစားတဲ့နေမှာဝိညာဘယ်နှမျိုးကိုယ်တခါထိဟောဝိညာဘယ်နှမျိုးစိတ်က
သိတဲ့အခါမှာဝိညာဘယ်နှမျိုး5 6 4အာယုံ6ပါးမှာဝိညာဘယ်နှမျိုးရှိသလဲဆိုတခုတခု5ခု5ခုမလို့30တိမ်သာပါဠိလိုတိမ်သာမြန်မာလို30မရှိဘူးလားပြန်ပေါင်း5နဲ့5နဲ့ပေါင်း30နဲ့30နဲ့ပေါင်းဟုတ်ပြီ40ရှိသွားပြီသာလာယနာပစ္စည်းကဘာပါလဲဖတ်တာဖတ်တာမှာဝိညာဘယ်နှမျိုး6မျိုးသက္ခုတံဖတ်တဝေဒနာသောတာတံဖတ်တဝေဒနာခာနတံဖတ်တဝေဒနာဇိဝါတံဖတ်တဝေဒနာကာယတံဖတ်တမနတံဖတ်တဝေဒနာရဲ့လို့သူ့ကိုတွေးလိုက်တဲ့အခါမှာဖတ်တာမှာဝေဒနာဘယ်နှမျိုးပါလဲ6မျိုးသိချင်မှာဖတ်တာပစ္စည်းကဘာပါလဲဘာပါလဲအဲ့ဒီဝေဒနာမှာဒုက္ခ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 ဥပ္ပခါလို့မရှိဘူးလားအဲ့ဒီမှာကလောဘဒေါသမောဟမရှိဘူးလားအဲ့ဒီဝေဒနာထဲမှာပါလားအချင်းချုပ်လိုက်တော့ तू က6မျိုးဆိုတာမမှန်ဘူးလားမမှန်ဘူးလားဟုတ်ပြီအချင်းချုပ်လိုက်တော့ဒါမဲ့ပြန်ပေါင်းပြန်ပေါင်း7နဲ့6နဲ့ပေါင်း14နဲ့5နဲ့ပေါင်း19နဲ့5နဲ့ပေါင်း24နဲ့30နဲ့ပေါင်း54နဲ့12နဲ့ပေါင်း66အတိတ်တုန်းကဝိညာဘယ်နှမျိုးနဲ့နေခဲ့ဖုန်းပလင်မွားကြသွားလို့ခေါင်းခါတာနဲ့14မျိုးနဲ့နေခဲ့တယ်အခုထိုင်းနေတော့ဝိညာဓွေးပညာပဘယ်နှမျိုးနဲ့နေဟာကြုတ်ပြောရှောက်မပြောနဲ့ဗျာ52မျိုးနဲ့နေတယ်ပါဠိလိုကဓွေးပညာဟုတ်တယ်မြတ်မြန်မာလိုက52မျိုးဘယ်လောက်ပါလိမ့်ကိုမထိုင်းနေတဲ့အချိန်နှစ်ကွက်ထဲမှာဝိညာဘလောက်လဲလို့မေးဘယ်လိုဖြေမလဲ52မျိုးနဲ့ထိုင်းနေပါလေဘယ်ဝေဒနာကောင်းတယ်လဲလို့မေးဘယ်ဝေဒနာမှမကောင်းဘူးကိုယ့်လိုကိုယ်ကြိတ်လိုက်ပြီးခဏလေးရှူစေးရှူလိုက်လို့ခေါင်းပျောက်သွားတာပြီးတော့မှခေါင်းကိုက်ပါလိမ့်မယ်ခေါင်းကိုက်ပြီးမှလေဖြတ်ပါလိမ့်မယ်လေဖြတ်ပြီးမှဖုံးပင်ပါလိမ့်မယ်ဒါအဲ့ဒါခန္ဓာလန်းစင်မှန်ရဲ့လားဘယ်ဝေဒနာမှမကောင်းလက်မတွေလက်ညှိုးတွေငါကောင်သူကောင်ထင်းနေတာလက်လို့လက်မတွေငါကောင်သူကောင်နေမကောင်းလို့လဲလဲသွားရောငါကောင်သူကောင်ပက်ပျောက်ပြီးတော့မပါကောင်ဖြစ်သွားတာမှန်ရဲ့လားကိုပြေစီဝါကြီးပြည်လို့လက်ညှိုးတွေရောလက်မငါကောင်ငါဆောင်လို့ပြောင်းနေတာငါလို့လူရှားလာမှာလက်ညှိုးတွေရောလက်မရောလက်ခဲရောလက်စကြွေတွေရောထောင်လိုက်တာအာနင်းနေမဟုတ်ဘူးเออအကြောင်းတစ်ခုနဲ့ဝန်နာနေတဲ့ပြုတ်သွားရောအဲ့ဒီလက်ညှိုးလေးလက်မဇောက်ထုတ်ကြတော့ငါကောင်သူကောင်လားမသားကောင်လားမသားကောင်ရှင်းရှင်းရလားသဘောပါရလားဟိုကုဒူလိုဟောလို့ဘလို့မှမအောင်မိနေနော်ဘလို့မှမအောင်မိနေဟိုပုံကိုကြီးမပါဘူးသိအောင်နားလည်အောင်သဘာဝကြအောင်ဘုံပြောပြနေတာပါဟုတ်ပြီဘယ်နှက်ွက်ပြီနှက်ွက်ပြီဟုတ်ပြီနှက်ွက်ပြီဝန်နာပစ္စယเออตองวัฒนะบาริရှိလဲလို့ကြည့်လိုက်စာတဏှာឧបဒံကာမဘွားကာမတဏှာဘဝတဏှာဝိပါကတဏှာဆိုရယ်တဏှာမှာချုပ်လိုက်တော့ယိုယိုလာ3မျိုးပဲလားရသည်များချက်လိုက်တော့တဏှာအစစ်တရားရှိလို့ဖယားကမဟုတ်ဘူးလားတယောက်တယောက်သိကျင်တာဘာပါလိမ့်တယောက်တယောက်ဖုံးဆက်တာဘာပါလိမ့်ငါမြင်နေပဲလို့ဆွဲထားဘာပါလိမ့်တွတ်သူထိုင်းနေလားလာပြီးသီလရှင်ကပြင်ပေးတာဘာပါလိမ့်ဘာတဏလို့ဘာတဏမလားသီလရှင်လာပြီနဲ့ကိုရင်လေးနဲ့သီလရှင်လေးသူကဘဲကာမတဏမဟုတ်တာမပြောနဲ့မဟုတ်တာမပြောနဲ့ဒါကာမတဏမဟုတ်ဘူးဒီမှာကာမတဏဒီမှာရှိဘူးအိမ်မှာပဲရှိတယ်ရှင်းလိုက်တာဗျာလောကနဲ့ရှင်တဲ့တဏ1500တတတဏမဟုတ်ဘူးခလေးမို့လို့ပြင်ရမယ်ဆိုရဲအသည့်နဲ့လူကြီးကလာပြင်ပေးတာဘောဘောဟုတ်ကကာမတဏမပြောပါနဲ့ဗျာရှင်းလုံးရှက်စရာကောင်းတော့ဘူးဘာမှနေသေးကိုတင်ဝဲကိုရင်လေးလာပြင်တာကာမတာကိုနောက်ဘယ်တော့မှပြင်မှာမဟုတ်တော့ဘူးเนาะအေးအေးထားလိုက်ထားလိုက်တာနာကာမတဏဝိညာဘဝတဏဝိညာဝိရကတဏဝေဒနာတဏချုံလိုက်ရင်ဘယ်နှမျိုးပါလိမ့်3မျိုးချုံလိုက်အကျယ်မလို့အကျယ်လုံးရှန်သွားလိမ့်မယ်တဏပစ္စည်းကဘာပါလိမ့်ဥပဓမ္မအကျဉ်ချုံရင်ဝိညာဘယ်နှမျိုးကာမှုပါရာဒိဋ္ဌုပါရာတိယပတုပါရာအတ္တဝါရုပါရာဆိုတာအဲ့ဒါယူယူလာဝေဒနာတွေရဲ့လားဝေဒနာပါဗျာဒါမင်းတဲ့ဥပါဒံဝေဒနာချုံးရင်ဘယ်နှမျိုးဝေဒနာပါဗျာဟုတ်ပြီ
ဥပါဒံပစ္စည်းကဘာပါလဲကာမဘဝကာမကာမပေါင်းဆက်လိုက်တော့ဘဝဖြစ်သွားတဲ့တွေ့တယ်ကာမဘဝအဲ့တော့ကိုသူကဖြစ်တင်တာလေးခေါ်လိုက်တော့ကာယကံဝစီကံမနောကံကာယကံဆိုတဲ့ဝိညာဝစီကံဆိုတဲ့ဝိညာမနောကံဆိုတဲ့ဝိညာကာမဘဝမှာမရှိဘူးလားဟုတ်ပြီသုံးခွက်ထဲကတဏှာဥပါဒံကာမဘဝ3နဲ့4နဲ့ပေါင်းခုနဲ့3နဲ့ပေါင်းသုံးကထမှာဝိညာဉ်ဘယ်နှမျိုးရှိ10မျိုးရှိတယ်ကာမဝပစ္စည်းကဘာပါလိမ့်ဘာပါလိမ့်ဇာတိဆိုတာယူယူလာခန္ဓာပဲလားခန္ဓာပါဗျာခန္ဓာကဝဝပိမ့်ပိမ့်ပတ်စံရှိရှိမရှိယူယူလာ5ပါပဲလားအဲ့ဒီ5ပါကိုချုပ်လိုက်တော့ယူယူလာ5ပါပဲလားဟုတ်ပြီဇာတိပစ္စည်းကဘာပါလိမ့်ဆရာမနာဆိုအိုရနာလဲဆိုတာဘာရှိလို့ပါလိမ့်အဲ့ဒါကပညာအနေနဲ့ဩရဏတယ်ပြောတာခန္ဓာကဘာပါလိမ့်ခန္ဓာပဲခန္ဓာကဘာပါလိမ့်ပညာအနေနဲ့ဩရဏတယ်သိတယ်ဆိုတာဒါပညာအနေနဲ့ပြောတာခန္ဓာကဘာပါလိမ့်ဇာတိကလည်းခန္ဓာမို့လို့ဝိညာဉ်၅မျိုးပဲဩရဏတယ်သိတာလည်းဝိညာဉ်၅မျိုးပဲ၄ကွဋ္ဌမှာ၅နဲ့၅နဲ့ပေါင်း10ပြန်ပေါင်းဝိညာဉ်ကိုအဖြစ်ရှားနေတာလေပြန်ပေါင်း7နဲ့6နဲ့ပေါင်း14နဲ့5နဲ့ပေါင်း19နဲ့5နဲ့ပေါင်း24နဲ့30နဲ့ပေါင်း54နဲ့6နဲ့ပေါင်း60နဲ့6နဲ့ပေါင်း66နဲ့3နဲ့ပေါင်းဘာလား69နဲ့4နဲ့ပေါင်း83နဲ့3နဲ့ပေါင်း86နဲ့5နဲ့ပေါင်း81နဲ့5နဲ့ပေါင်းခင်ဗျားတို့ဗျုံနဲ့ဆိုတော့ကျူရှင်ဆရာမအောင်မဟုတ်ပါဘူးဗျာကျူရှင်ဆရာမမဟုတ်ဆရာကြီးပါเนาะကျူရှင်ဆရာကြီးပြောဆရာမတော့မလုပ်လိုက်ပါနဲ့ဒါကလောကီသင်္นานလားလောကုတ္တရာသင်္นานလားဒကာကြီးတွေဒကာမကြီးတွေဥနာဒေါက်တာရှင်မန်းဥတ္တရိယပြောတော့ကတော့ဝိညာ96မျိုးရှားပြမယ်ဆိုတကယ်ရေးလိုက်တော့ဘယ်နှပါလဲရှိဘယ်လိုရှိလဲဘယ်နှပါလိုနေ10ပါလိုနေတကယ်ပွန့်ကွက်လိုနေတာပွန့်ကိုလိုနေတာအဲ့ဒီ10ပါဘာလို့လဲဆိုတော့ပွန့်ကွက်ထုတ်လိုက်တာအဖေးဆိုတဲ့အဝိဇ္ဇာကဝိညာဉ်ဘယ်နှမျိုးအမေးဆိုတဲ့တဏှာကဝိညာဉ်ဘယ်နှမျိုး86နဲ့10နဲ့ပေါင်းတမင်းစဝိုင်းနဲ့ညံနဲ့ရှိုက်တော့ဝိညာဉ်ဘောင်းဘယ်လောက်ပါလိမ့်ဘယ်အကွက်ဘယ်နေရာထောက်ထောက်ဝိညာဉ်လွတ်တဲ့နေရာရှိရလားရှိပါဘူးဗျာ။ဘောင်းဝင်လာပြီ point 1လိုက်သေးချမ်းမပါချော်ချော်လှလှပတ်စံရှိရှိမရှိရှိဝဝပိမ့်ပိမ့်ခန္ဓာမှာလွတ်တဲ့နေရာရှိလားရှိပါဘူးဗျာ။လက်ပဲဖြစ်သေးခြေထောက်ပဲဖြစ်သေးခေါင်းပဲဖြစ်စီဖြစ်စီအာလို့အယံနဲ့ဝိညာဉ်တွေရှိနေတယ်ဆိုတာကခံစားတဲ့ဝိညာဉ်လေးရှိနေတာမကြဘူးလာလိမ့်မယ်မခံပါတဲ့ဝိညာဉ်မကြဘူးထမင်းနဲ့ဟင်းလက်လွတ်ဝိညာဉ်မကြဘူးကြော်သူ့လက်ထဲအပ်တဲ့ဝိညာဉ်လာမှာပါရှင်းရရှင်းလားသဘောပါရဲ့လားခန္ဓာတစ်ခန္ဓာလုံးဝိညာဉ်လက်တဲ့နေရာရှိလားညာနဲ့ကြည့်တဲ့အဲ့ဒါယူယူလာဗရာဏပဲလားတာရကကိုပြလိုက်တော့ယူယူလာစဝိုင်းပဲလားစဝိုင်းထောက်လိုက်တော့ဟိုနာဖုံးရေပြတယ်လေဘယ်စလုံးဘယ်အကွက်ထောက်တော့ဝိညာဉ်လွတ်တဲ့နေရာရှိလားမရှိပါဘူးဗျာ။ညက်ကောကလည်းသူခန္ဓာလည်းသုတ္တတ14ပါးမရှိဘူးလား။မရှိပါဘူး။ညက်ကောကလည်းထောက်ချင်အထောက်ပါဒွေပညာသား52မျိုးမရှိဘူးလား။ဟုတ်ပြီ။သုံးကောကလည်းတဏှာဥပါဒာကာမဝေါထောက်ချင်အထောက်လိုက်တာဓာတ်10ပါးမရှိဘူးလား။ဇတိကလည်းထောက်ချင်တဲ့ကောကိုထောက်လိုက်ပါဒီဂွင်ထဲမှာမလို့ယူယူလား10ပါးပဲလား။အဲ့ဒီ86တော့သားသမီးတို့ကိုအုပ်ချုပ်ထိုက်လားယူယူလားအဖေနဲ့အမေပဲလား။အဖေကယိုယိုလာအဝိဆာပဲလားတာရကပြတာတာရကပြတာအမေကယိုယိုလာတဏပဲလားအဖေနဲ့အမေနဲ့ထောက်ပေါင်းတော့86နဲ့10နဲ့ပေါင်းတော့ဘယ်လောက်ပါလိမ့်ဩဒါမြဲအပြင်ခန္ဓာမှာဗရာဏအနေနဲ့96ပါးသောဝိညာဉ်ကြီးရှိသလိုတာရကအနေနဲ့လည်းစက်ဝိုင်းထဲမှာ96ပါးသောဝိညာဉ်ကြီးရှိတယ်စက်ဝိုင်းနားလည်ယိုယိုလာဝိညာဉ်နားလည်တာပဲကျုပ်တို့အတိတ်ကအဝိဇ္ဇာသင်္ခါရဆိုရယ်14ပါးယူလာလွန်ခဲ့တာပဲလားဒါမင်းတဏှာဥပါဒကာမဘဝအနာကရောက်ပြီလားဇာတိဇရာမရဏအနာကရောက်ပြီလား
အဲ့ဒါကိုဖယားကညီတော်အနန္ဒာဘာပြောတယ်ချစ်သားတဲ့အဝိဇ္ဇာသင်္ခါရလွန်ခဲ့ပြီတဲ့ဘာမှမတတ်နိုင်ဘူး။အဲ့အဲ့ဒါယူရာအတိတ်ပဲလား။တဏှာဥပါဒကာမဘဝဇာတိဇရာမရကလည်းမရောက်သေးတဲ့ဘာပါလိမ့်။အနာကမရောက်သေးတဲ့ဘာပါလိမ့်။ညှော်မှန်းညှော်ရမ်းလို့ရပါမလား။တောင်ပစ္စုပန်ဒီဝိညာဉ်နာယုတ်တလိုက်နာဖတ်တာဝဏ္ဏဆိုတာယူယူလာပစ္စုတာပါမလား။အဲ့ဒါကိုဖယားကဘာပြောတယ်လဲချစ်သားတဲ့အတိတ်မလှဲ့နဲ့လွန်ခဲ့ပြီအနာကမမြော်မနဲ့ပြစ္ဆုတ်ပါဘောတဲ့တဲ့ထိုင်ဝေတေဝမကသင်္ခါရတရားတွေကြည်လိုက်တော့ယုံနာယုံနာယုံနာအဟုတ်နာနဲ့တကယ်ကြီးဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ဖြစ်ပြက်ကဒုက္ခတိရာမေကသေတာသမှုတရားငိမ့်တာညောတာဆိုတော့ဝေဒနာညောတာအတိတ်ရှိလားပြစ္ဆုတ်ပါရှိလားအနာကရှိလားပြစ္ဆုတ်ပါရှိလားအဲ့ဒါပဲညီငယ်လို့တိတ်ပြီးတော့ဗိဓကသုံးဖို့ဆိုတာဘယ်ကစတာပါလိမ့်ဦးတင်ဝဲဟုတ်တယ်ဒါခုမှတည့်သွားပြီကနေကဟုတ်တယ်လေဗိဓကသုံးဖို့ဆိုတာကာယိခါဝေးရစတာကာယိခါဝေးမပါဘဲနဲ့ဗိဓကသုံးဖို့မဖြစ်နိုင်ဘူးမရှိဘူးလားထမင်းမယ်အဲ့ဒါလောကုသာလောက်စားမိမယ်ငွေတသိန်းဆိုတာဘယ်ကစကိုတင်ဝင်ဟိုကနမင်းနေရောပဆောင်မင်းနေငွေတသိန်းဆိုတော့ဘယ်ရစကလှုပ်ချလိုက်မတော်ရလှုပ်ချလိုက်ငါးပြားကစတယ်ဟဲ့မပါရဲ့အဲ့လိုပြောလိုက်ချင်တာဟုတ်မလဲအသေးဆုံးကပြောသားမှာတခါကြီးရဲ့အဲ့ဒီတသိန်းနဲ့မှငါးပြားယော့နေရင်တသိန်းပြည့်လားကန်နေပြောတာလားညံနေပြောတာလားအဲ့ဒါဥပမာဆောင်းတော့သင်ချမ်းမှပါတသိန်းလို့ဖြစ်နေကစားခင်ဗျားပြောတဲ့တစ်ချက်ကများတယ်ဟိုဟိုတော့တပြားနှစ်ပြားအိုက်ခေကုံသွားတော့ကျုပ်တို့ခင်မှာ၅ပြားအစပါတယ်ကျုပ်အဖေမိက၁၀ပြားပဲပြီးပါတယ်ကြောင်းပြတ်တော့ဆိုတော့မုတ်ကျွဲဆုံးကဒီလောက်ရှိတယ်၁၀ပြားဝါတယ်ခုမုတ်ကျွဲသေး300ကလေလူ၄ယောက်ကိုအားဆောင်တော့မပြီးနော်ကျုပ်တို့ကတော့၅ပြားကစားတယ်အဖေကနောက်ကျတော့အမေတို့ချော့တောင်းတော့ကဲခလေးတွေလည်းစားပါစေတဲ့မဆူအောင်ဆို၁၀ပြားပေးတယ်ကျောင်းကလေးသားအထိပဲအောင်လာခဲ့တယ်ဟိုဘက်တဒါမအောင်တာမဟုတ်ဘူးလေးသားအောင်တော့ကိုယ်ဝက်လိုက်ရောတော်သေးတာပေါ့ဒီဘက်ဟိုနှင်းဖြစ်လို့နှမဒုက္ခဖြစ်ရကြီးနော်အဲ့တော့ခမတသိန်းဥတင်ဝင်ဘေးရစနောက်ကပြန်သူလိုက်ကြတယ်သူကိုကတော့ဘာမှမပြောဟိုကပြောတာသူသေးတာနားထောင်နေတာငါပြောမပါရင်တသိန်းဖြစ်ရလားမဖြစ်ပါဘူးတခါကြီးရဲ့96ပါးဝင်တာဘေးရစကွာပြောနှာစည်းချောင်းစိုးကစတယ်ဦးတက်ပေါက်တာတို့ကိုဦးတက်ပေါက်တော်တို့ဟိုနာကင်စာတို့အဲ့ဒါတည်းကြီးတဲ့ယောဂါကြီးမပြောနဲ့ဟုတ်ဟုတ်ဟုတ်အဲ့ဒါဘာဖြစ်တာဟဲယောဂါစနေယောဂါစနေတာယောပြီးတော့မှဖုံးပြီးပြီးတော့တန်ပြဘာဖြစ်လဲယောဂါစနေတာပြီးတော့မှတိုင်နှီးနေတာဘာစပြီးတော့မှဖုံးပြီးနဲ့လေရောရည်ယူတော့လိုက်ဘာပါလိမ့်တောက်ရှင်ရဲ့ဝိညာဉ်လေယောဂမဟုတ်တောက်ရှင်ရဲ့ဝိညာဉ်စတာဝိညာဉ်အကုန်လုံးဘာလုံးလုံးညံနေကြည့်ဒီဝိညာဉ်လွတ်တာရှိလားခန္ဓာမှာမရှိသူစဝိုင်းထဲမှာခုလို့ရှိတာဝိညာဉ်ဝတ်အဖြစ်ရှာဆရာတော်ကြီးရှိတဲ့အခါကဥဒမိတ်တရာနောက်ကျုပ်ဆရာက18လိုက်တယ်သူကကျုပ်လည်းသူနဲ့ပေါင်းသိမ့်ပြီးနေလိုက်တယ်အဖေကြီးဆိုပြီးတော့ကျုပ်ညာတုတ်နေတာညာတော့သူကလည်းလူလေးသားတဲ့တော်သေးတော့အမေသေးသွားလို့ညာလာလာနဲ့နေလာလိုက်တာသူ့နောက်လိုက်တော့ကျုပ်ကို73အုပ်မှတ်စုပြီးပေးခဲ့တာမင်းအချိန်တာအရွယ်ရောက်လို့လူကြီးဖြစ်လာတဲ့အခါကြာရင်အေးတရားကိုခန္ဓာဟောရှင်းအောင်ဟောဝေဒနာကိုအဖြေရှာပြလိုက်ပါဆိုတော့ဒီနေ့ဆရာမှာခဲ့တဲ့နှစ်ပေါင်း30ဟာပြန်ပြီးဝေဒနာကိုခန္ဓာကဝေဒနာကိုယွယွလာအဖြေရှာတာပဲလားကျုပ်ကတခြားနဲ့ရှာတာလားစက်ဝိုင်းနဲ့ရှာတာလားဘာဆရာမို့လို့ပါလဲဆယ်ဝိုင်းဆရာမို့လို့ဘာပါလဲယောဂီတို့ကဘယ်တဲ့ရှာမလဲခန္ဓာတဲ့ရှာမယ်ခန္ဓာတဲ့ရှာတော့အာလုံးအတိတ်လည်းမရှာနဲ့အနာဂတ်လည်းမရှာနဲ့ပစ္စုပန်တဲ့တဲ့ရုပ်ဝနာတင်ညာသင်္ခါရဝိညာဉ်အဲ့ဒါအစက်အမှန်ကိုယ်ပိုင်ဆိုတာမှန်ရုပ်ဖြစ်ရုပ်ဖြစ်မှသိရမယ်နာမ်ဖြစ်နာမ်ဖြစ်မှသိမယ်အဲ့ဒီရုပ်နာမ်တစ်ခုချိန်တော့ခန္ဓာဘယ်နှပါရုပ်ကိုရှုနေတဲ့ခန္ဓာ၅ပါးပါမှာပါနာမှုရှိနေလဲခန္ဓာကောပါမပါအဲ့ဒါယူယူလာပြစ်ဆုံးပါမယ်လားသိပြီခမရဘီကသုံးဝန်တက်ဖို့နဲ့ပေး73ရောက်ရေးကြည့်တယ်ဘီကသုံးဝန်တက်ဖို့မြန်မာပြည်30ရှိတာမဟုတ်ဘူးပရိတ်ရွတ်သွားတယ်မဟုတ်ကြရ
ြတ်ပါဆိုတော့ကတော့ဟိုလိုဒီလိုနဲ့မင်းဘယ်နှဝါရရွေးဝါ20ရပြီကဲကဲဘုသင်တော်ကလေးနေမကောင်းလို့ယူအောင်ခါပြောင်းပြနေသူတလုံးမှမရအောင်တလုံးမှမရအောင်အဲ့လိုမရလို့ဖြစ်ပါမလားမဖြစ်ဘူးသူအရာဝတ္ထုအလုံးဟာကိုလုတ်တင်တဲ့လူကိုလုံးအောင်ဆိုတော့မှန်မှန်မှန်ရှင်းရှင်းလားအဲ့ဒါကြောင့်ဆရာတော်ဥဒေဝင်ကျောင်းမှာတင့်နံပါဘာပါလဲဒါလည်းမသိဘူးပရိယဘာပါလဲကိုရင်လေးတွေစာချပေးလေဥမ္မန္တလို့ဘာလို့ညာကိုက်ခတ်ဝဲတယ်ဘီကသုံးဝဲမပါဘူးလားပါပါတဲ့အထင်ကြီးပြီးတော့ညာဝါတို့ပဋ္ဌာန်းတို့ယမိုက်တို့ပြောမနေနဲ့ဘဒုမနဲ့တက်တာမဟုတ်ဘူးမဟုတ်တိုင်းမပြောနဲ့ကိုက်ခတ်ဝဲချပေးအဲ့ဒါနာဒါဗိတိကသုံးဝဲချပေးအစချပေးမမှန်ဘူးလားအဲ့ဒါကိုဘာလို့ပြောပရိယလို့ပြောတယ်ဘာလို့ပြောပြီးတော့မှတရားနာပါတရားထိုင်ပါလို့ယူလာပฏิပါပဲဒါကြောင့်ကျုပ်တို့ကရိတ်သာရောက်လာရင်တင့်နံပါမုဂုတ်ဆရာတော်ဘုရားကြီးဥဒိဋ္ဌာပြီးဟောတဲ့ကိုတော်တိုင်းကိုတော်တိုင်းကိုအချင်းချင်းရှိခိုးပါတယ်မုဂုတ်ရိတ်သာထောင်တဲ့ပရိယပฏิပါထောင်တာဘုရားသူကိုယ်တိုင်ပြောခဲ့တာပရိယလုံလုံမဟုတ်ရင်ပฏิပါလို့ဆိုဒီမင်းကြောင့်ဓမ္မရိတ်သာသည်နိုင်တယ်လို့ပရိယလည်းမလုပ်ဘူးလားနိုင်တယ်လို့ပฏิပါလည်းမလုပ်ဘူးလားအဲ့တော့ကျုပ်တို့ကြောင့်ကဆုတ်ယုတ်သွားတာလားတိုးတက်လာတာအေးဒါပဲအဲ့ဒါပဲအခြေခံမှန်လို့အဖြစ်မှန်နေရတယ်ဆိုတာမှန်ဒါမုတ်ကုတ်ပလင်တက်လာရင်တင့်နံပါမိုးဆရာတော်ဘုရားဥဒိဋ္ဌာနှစ်နံပါကျောင်းဖုံးကြီးကိုအတတ်နိုင်သူအသိမှတ်ပြရမယ်ပါပါဘုရားဥဒေဝင်သူကျုပ်ကငယ်တာပဲ9နှစ်6နှစ်လောက်ငယ်တယ်ငယ်ပြီးအသိမှတ်ပြတယ်ဥမန္တလအလေးစားစွာနဲ့ဘုန်းကြီးဆောင်ရွက်ပေးတယ်ဒါဒီတန်သာပြုတဲ့နေရာမှာအဲ့ဒီလိုအပေးယူမျှရမယ်မှန်ရလားရှင်းတယ်နော်ဒီကနေ့မနဲ့သင်တာဘာသင်တာပါလိပိဿသုံးပါသင်တာဘာပါလိ96ပါးကိုသုံးပုံပုံပြလိုက်တယ်ခွနဲ့လဲစက်ဝိုင်းနဲ့လဲအေးငါဝေဒနာကိုယွယွလာအဖြေရှာပြရတာပဲလားအဲ့ဒီဇကားရဲ့ငါရက်လက်အဲ့ဒီဇကားရဲ့အမှန်ကန်ပြီခန္ဓာတစ်ခုလုံးကဝေဒနာလွတ်တဲ့နေရာမရှိပါဘူးဆိုတဲ့အဓိပ္ပာယ်မမှန်ဘူးလားစဝိုင်းတခုမှာအခုလိုလေးွက်ထောက်ပလိုက်တော့ဝေဒနာလွတ်တဲ့အကွက်ဆိုတာရှိလားအဲ့ဒါယူယူလားပါရကပဲလားခန္ဓာကယူလားဗရာဏပဲလားဗရာဏကယောဂီတိအောင်လုံးမှာယောဂီတို့တာဝင်ပါရကအနေအားတိအောင်ဟောမှာဒေါက်တာရွှေမောင်ဥသူရိယတာဝင်အဲ့ဒီလိုကိုတာဝင်လေးကိုထားပြီးတော့ဆောင်ရွက်ကြမယ်ဆိုရင်အီမာဘကံမှာဟိုမာဘကံတည်းသောအီချမ်းသောနိဗ္ဗာန်ရနိုင်တဲ့အခွင့်အရေးရှိမရှိရနိုင်တဲ့အရေးကိုအားလုံးတက္ကကြီးတွေရောတက္ကမကြီးတွေရောနှမတော်များရောညီလေးညီမလေးတူငယ်တူမငယ်များရောရနိုင်တဲ့အခွင့်အရေးကိုရအောင်ယူပါလို့တတိပေးပြီးတက္ကလာဟောလို့ကောင်းနိုင်စီတော်ကြအောင်စို့